ရှင်ဗျာမိကုံမေးလျှောက်ခွင့်ပြုပါရှင်ဗျာယဟန်တန်ကတိလရှင်ဆရာလေးများလာပြီးလာွယ်ဥပုပ်ရက်များမှာအလူခံထွက်လို့ရပါသလားဗျာသိချင်ပါရဲ့ဗျာတဲ့အ လူကန်ထက်တွေဆိုတာကတော့ဘုရားတစ်ထက်ကဆုံးသက်သိမ်းခိုင်းတယ်ဆိုတော့မရှိပါဘူးတိလရှင်တွေကတော့ရတယ်လေကိစ္စမရှိဘူးတိလရှင်ကတော့ဒါဘုရားဝီနည်းနဲ့ဘာမှမဆိုင်ဘူးတိလရှင်ကရတယ်ယဟန်တော်တွေဆုံးသက်သိမ်းခိုင်းထွက်တယ်ဆိုတာတော့ဘုရားလက်ထက်ကလည်းမရှိပါဘူးအစင်လာမရှိပါဘူးဟိုမြန်မာနိုင်ငံရောက်မှာတချို့ဆရာတော်ကြီးတွေကဒါရွာတွေမှာဆုံးသက်သိမ်းခိုင်းကြွကြတာရှိတယ်အဲ့တော့ asset တဲ့ပုံစံမျိုးနဲ့ကြွရင်တော့ asset ပါတယ်ကိုတန်ဃာတော်တွေကတော့အချင်းချင်းခံတက်တက်လမ်းလျှောက်ပြီးတန်းစီကြွပေါ့အဲ့တော့တန်ဃာတော်များကဘာမှစားစရာတွေကိုအကက်မခံနဲ့မထိနဲ့ဟိုကပိယာတွေចောင်းသားတွေကပဲတန်ဃာတော်များကိုစားဆန်တို့ဘာလို့စီတို့ကိုလက်ခံပေါ့နော်အဲ့တော့ယနေ့ခေတ်အဲကြောင့်ဆိုလို့စီစွန်းလောင်းပွဲတွေပေါ့လောက်ကြတာရှိတယ်လေစီစွန်းလောင်းတွေတို့စွန်းတဲ့သိန်းလောင်းလူပွဲလောက်ကြတယ်အဲဆိုလို့ရှိရင်တန်ဃာတော်တွေကအချင်းချင်းခံတက်တက်ပဲကြွရမယ်ဘုန်းကြီးတွေကအဲ့ဒီစီကိုလက်မခံနဲ့တန်ဃာတော်တွေကအဲ့ဒီစီတွေစားစရာတွေကိုလက်မခံနဲ့အဲ့ဒါဆိုရင်တော့ asset တယ်နော် asset တယ်ဘာလို့တန်ဃာတော်မှထိမှမထိတာအဲ့တော့တောင်းသားတွေကပ္ပိယတွေကပဲတန်ဃာကိုစားအဲ့ဒါကိုလက်ခံပြီးတင်ထားပေးလိုက်ပေါ့နော်နောက်တန်ဃာတော်တွေလိုအပ်တဲ့ခါမှာချက်ပြုတ်ပြီးတော့ကတ်ကြပေါ့အဲ့ဒါဆိုရင်တော့ asset တယ်တန်ဃာတော်တွေကိုယ်တိုင်ကညနေပတ်ကြီးစွန့်တဲ့သင်္ကန်းထွက်တယ်အဲ့ဆန်းတွေကိုအလူခံနဲ့ငချောက်တွေအလူခံတွေပဲတွေအလူခံနဲ့တင်ထားတယ်ဆိုတာလုံးဝမ asset ဘူးပေါ့နော်